ရှင်သာရိပုတ္တရာကိုရောမြတ်ကြီးပြောခဲ့တဲ့အသေးကောင်းဒီ6မျိုးဆိုတာလေးကိုအချင်းချုပ်ပြီးတော့ပြောမယ်ဟုတ်လားဒါကမဖြစ်မနေဘုံဘုံတို့ရင်ဆိုင်ဖြတ်တန်းကြရမယ်အခက်အခဲတစ်ခုအတွက်နော်နီးမျိုးစုံနဲ့ပြည်လေအောင်ကြိုးစားအထုတ်လို့ရတဲ့ပုံကိုယ်တွေအတွက်သိထားတဲ့အကြောင်းအရာလေးတွေပေါ့နော်အဲ့ဒါဘုံဘုံတို့စက္ကနိဗ္ဗာန်အင်္ဂုတ္ထုထဲမှာဗဒ္ဒကသုတ်တံဆိုပြီးတော့လာတယ်နော်ဗဒ္ဒကဆိုတာကောင်းမြတ်တဲ့သဘောပေါ့ဘာကောင်းတာတော့လို့မေးအသေးကောင်းတဲ့သဘောကိုရည်ညွှန်းတာအဲ့ဒီမှာရှင်သာရိပုတ္တရာယဟန်တွေကိုဟောတာနော်ကိုအသေးဆိုးအောင်လုပ်နေတဲ့ယဟန်တွေရှိတယ်တဲ့ဒါယဟန်တွေကိုဟောတဲ့တရားမို့လို့ဘလို့ပုဂ္ဂိုလ်မျိုးတုံးဘလို့ယဟန်မျိုးတုံးနော်အသေးမကောင်းတာကိုအရင်ပြောတာသူကဟုတ်လားကမ္မာရာမောတဲ့နော်အရေးမပါတဲ့အလုပ်တွေနဲ့အချိန်ကုန်နေတာကိုပြောတာဟုတ်လားနော်သူတော်ကောင်းတရားအလုပ်သူတော်ကောင်းတရားကိုသိဖို့အလုပ်နော်ဒီကုသိုလ်ရေးအလုပ်ဒီအလုပ်တွေကလွယ်လို့ကြံတဲ့အလုပ်တွေရဲ့ပုံမှာစိတ်ဝင်စားပြီးတော့ဟိုဟာလေးလှုပ်လိုက်ဒါလေးလှုပ်လိုက်ဘာလို့လဲမေမေရရပြရမရှိဟုတ်လားအဲ့လိုမျိုးနော်မထိရောက်တဲ့သိတံဖို့မရှိတဲ့ခုနစကလုံးမကောင်းပါနဲ့အရေးမပါတဲ့အလုပ်ဆိုတာအကောင်းဆုံးပဲဟုတ်လားအရေးမပါတဲ့အလုပ်တွေကိုလုပ်ရင်းနဲ့ဘာလုပ်နေရတော့အချိန်ကုန်နေတာအဲ့ဒါကိုကမ္မာရာမောကမ္မာရတောအမှုကိစ္စတဲ့မှာမွေ့လျော်တယ်အမှုကိစ္စတဲ့လုပ်နေရတော့ပြောနေတဲ့ဒါကိုစိတ်ဝင်စားနေတယ်အဲ့ဒါလိုလူမျိုးဟာအသေးဆိုးလိမ့်မယ်လို့ပြောတယ်ဟုတ်တယ်အသေးကောင်းဖို့အလုပ်ကိုသူပြစ်ထားပြီးတော့တန်ဖိုးမရှိတဲ့အရင်ပါတဲ့လုပ်တွေနဲ့အချိန်ကုန်နေတဲ့အတွက်ကြောင့်အသေးဆိုးနိုင်တယ်ပေါ့နောက်ဒုတိယပါတော့ဗတ္တာရာမောတဲ့စကားပြောရတာပြောနေတာပြောရရင်ပြင်းကိုမပြင်းဘူးစကားပြင်းပြောနေရမယ်ဆိုလို့ရှိရင်အချိန်ကုန်လို့ကုန်မှမသိဘူးဟုတ်လားအဲဒီစကားပြောတာကိုပြောတဲ့လူကသူကိုယ်၌ကသိမသိဘူးသူကပြောချင်နေတာဆိုတော့ဘေးကကြားတဲ့လူကသိတယ်ဟဲ့ဒီလူတန်လည်းအမြဲတမ်းကြားနေပါလားဆိုတာဟုတ်လားနော်အဲ့ဒါစကားပြောတဲ့နေရာမှာပြောမွေ့နေလို့ရှိရင်လည်းပဲအသေးဆိုးတဲ့တဲ့နောက်နေဒါရာမောတဲ့အိတ်ဆက်ချင်းမှာပြောမွေ့နေအိတ်ဖို့ပဲကြိုးစားနေတာအိမ်ဘယ်တော့မှပြင်းတယ်လို့မရှိဘူးအိတ်ဖက်အိတ်ချင်နေတယ်အမဒါလည်းပဲသွားမစမ်းနဲ့နော်သူကလည်းပဲစွဲတယ်အိတ်ချင်ရတယ်ဟုတ်လားအိတ်နေကြအချိန်လေးဆိုရင်ဘာလို့ချင်လဲအိတ်ချင်နေတာဒါလည်းအသေးဆိုးတဲ့တဲ့နောက်သင်္ကနိကာရာမောတဲ့အပေါင်းအသင်းမှာမွေ့လေဟောလားနော်အချိတ်ဆက်တွေများနေတာဟိုလူလည်းသိဒီလူလည်းသိဟာဟိုလူကိစ္စဒီလူကိစ္စတွေအကုန်လုံးသူကောင်းထဲမှာရှိတယ်ဘာတွေဖြစ်နေလဲတော့အပေါင်းအသင်းမှာမွေ့လေဟောနေတာအဲ့ဒါအသေးဆိုးတဲ့တဲ့နောက်တန်သက်ကာရာမောနှီးနှောမှုမှာပျော်မွေ့နေတယ်ပိုးပြီးတော့သူကတော့နီးစပ်သွားတယ်အပေါင်းအသင်းတွေမကဘူးသူကတော့အများကြီးပဲသူ့ရဲ့အတိတ်ပဲပိုးပြီးတော့ကျေပြန့်တယ်နှီးနှောမှုပတ်သက်မှုဆက်ဆက်မှုတွေသူအလွန်များတယ်အဲ့ဒါတွေနဲ့ပျော်နေတယ်တဲ့ဒါလည်းပဲအသေးဆိုးရဲ့အကြောင်းနောက်ပပင်စာရာမောတဲ့ပပင်စာတရားမှာပျော်မွေ့နေလူလည်းအသေးဆိုးတဲ့တယ်ပပင်စာတရားကြားဘူးနော်ဘာတွေတော့တဏမာနဒိဋ္ဌိဟုတ်လားတဏမာနဒိဋ္ဌိငါဆိုတဲ့အမြင်ဒါလေဒီအမြင်နဲ့နေရတာနှစ်သက်ငါဥစ္စာတွေဆိုတဲ့အမြင်နဲ့နေနေရနှစ်သက်တယ်ငါဆိုတဲ့အထင်ရောက်မှုတစ်ခုနဲ့နေရတာကိုနှစ်သက်တယ်ဟုတ်လားအဲ့ဒါလိုမျိုးပပင်စာတရားမှာပျော်မွေ့နေတဲ့ပုံကိုယ်တွေကလည်းအသေးဆိုးတဲ့တဲ့အဲ့ဒါကိုအသေးကောင်းကျင်တယ်ဆိုလို့ရှိရင်ဒီတရားတွေရဲ့ဆန့်ကျင်ဘက်ဖြစ်အောင်ကြိုးစားရမယ်အကယ်၍သာဘုံဘုံတို့ကအမှုကိစ္စမှာပျော်မွေ့နေမယ်စကားပြောမှုမှာပျော်မွေ့နေမယ်အိပ်ဆက်ခြင်းမှာပျော်မွေ့နေမယ်အပေါင်းအသင်းမှာပျော်မွေ့နေမယ်ရောနှောခြင်းမှာပျော်မွေ့နေမယ်ပပင်စာတရားတွေမှာပျော်မွေ့နေမယ်ဆိုရင်နဗတ္တကမရဏဟောတိနဗတ္တိကကာလကိရိယာအဲ့ဒီပုဂ္ဂိုလ်အသေးမကောင်းနိုင်ဘူးအဲ့ဒီပုဂ္ဂိုလ်ကွယ်လွန်ခြင်းဟာမကောင်းနိုင်ဘူးလို့ပြောတယ်ဟုတ်လားဒါကြောင့်အသေးကောင်းခြင်းဒီဆိုရတဲ့အနေအထား6မျိုးဘာလို့ရမလို့ရှောင်ကျင်ရမယ်နော်